ဆိုတော့ကျွန်တော်ရဲ့တသက်တာလုံးကျွန်တော်လေ့လာသင်ယူတာမျိုးစင်နဲ့ပတ်သက်လာတဲ့အချက်ကျွန်တော်ဘာမှမသိဘူးမိတ်ဆွေပေါင်းတဲ့တော့ကျွန်တော်မပေါက်တတ်ဘူးစကားတော့ကောင်းကောင်းပြောပြောမပြောတတ်ဘူး
ဘောကျောင်းစကားပြောရိုင်းတယ်ဘောကျောင်းကရက်ွက်ထဲမှာလူငယ်တွေတဘာဝအတိုင်းဟိုအသက်ရှင်ပါသူများတို့ခုပြင်ရပ်ဖြစ်ချအချုပ်ထဲရောက်အဲ့လိုမျိုးပေါ့ဆိုကိုယ့်ရဲ့ဒါကျွန်တော်ရဲ့ life ကိုကျွန်တော်သက် testimony လုပ်တာဆိုတော့အဲ့လိုပဲချင်းပြလာတော့မသိဘူးကျွန်တော် music ယူတယ်ကျွန်တော် music ပြောပဲကျွန်တော် learning လုပ်တယ်ကျန်တယ်ကျွန်တော်ဘာမှမသိဘူးဒါပေမဲ့တကယ်ဒီတဲ့လောကကြီးတွေရောက်သွားတဲ့အခါမှာလူပေါင်းစုံနဲ့တွေ့ရတယ်စီးပွားရေးသမားရှင်ရဲ့အလွန်အပေါင်းစုံစင်တန်းပေါင်းစုံဟာအဲ့ကြောင့်ကျွန်တော်ဒုက္ခရောက်တာဒါပေမဲ့ကျေးဇူးတော်ကြောင့်ဘုရားသခင်ကပြင်ဆင်ထားတယ်ဗျာကျွန်တော်ကိုစကားပြောဖို့နေဖို့ထိုင်ဖို့တုံ့ပြန်ပေးတဲ့သူရှိတယ်အဲ့ဒါဘူးလဲဆိုတော့ကျွန်တော် Iron Cross ဒီဝိုင်းကောင်းဆောင်ကြီးကိုဆရာဆောက်ဖွင့်ဖို့ဆောက်ဖွင့်ဖို့ဆိုကျွန်တော်အမြဲတမ်းသူတုံ့ပြန်ပေးရတယ်ထူးထူးလားမင်္ဂလာမထားဆိုညဆိုရင်ကျွန်တော်ဒီနာမနေသူ့လည်းနေပြီးအာသူသူပြောတဲ့ဟာနားထောင်မင်းစကားပြောမယ်ဆိုရင်ဘယ်လိုပြောရလဲလူတွေဆက်ဆံဘယ်လိုဆက်ဆံရလဲကျွန်တော်မသိဘူးကျွန်တော်ရက်ွက်တွေအကြည့်လာတာလေဆိုတော့ပြောတင်လာဒါပဲဒီလိုကြည့်လာတော့ကိုယ့်ရဲ့စကားပြောတာကိုမပြောတတ်အောင်ဆရာဆုံးဘုံကဘယ်တော့မမေ့ဘူးကျွန်တော်ပြောပါသူဘာပြောလဲဆိုတော့ထွန်းတော်မင်းပြောစရာစကားရှိရင်နောက်ဆုံးမင်းပြောမဲ့အကြောင်းအရာငါ့ကိုပြောမှာပြောမိမယ်မင်းတော့မပြောနဲ့ပြောရင်တများမင်းကိုရိုက်နေတယ်စကားမပြောတတ်ဘူးရိုင်းလို့ပေါ့တော့ပြောချင်တာဆိုတော့အဲ့လိုဘွားကလာဆိုတော့ကျွန်တော်ရဲ့ဘွားမှာသင်ယူလာတာကကျွန်တော်ကဒီ music နဲ့ပတ်သက်တာပဲသင်ယူဒီနေ့မိသားစုနဲ့တုံးဆိုကျွန်တော်အမေရိကန်ရောက်လာတဲ့ခါမှာကျွန်တော်ထင်ထားတာတော့ music နဲ့ပတ်သက်တဲ့အလုပ်တွေလုပ်မယ်ပေါ့ဘာလို့ကိုတက်ချွန်လာလဲဒါလူတိုင်းပဲဒီတော့ထမင်းချက်တဲ့လူကအမေရိကန်ရောက်ထမင်းချက်ပေါ့နော်ထမင်းချက်ရောက်ပေါ့ဟိုကားပြင်တဲ့လူကအမေရိကန်ရောက်ကားပြင်စားတယ်တချို့လည်းကားတကယ်ပြင်တတ်တာအမေရိကန်ရောက်တော့ကားမပြင်မဲနဲ့ဆူရှိတော့ဆန်မြောက်တော့တင်းနေလို့အများကြီးပဲဆူရှိပြောင်းလိုက်နေဘာဖြစ်လို့ဆိုလက်မမရှိဒီမှာဥမာဘယ်လောက်ပဲလုံလာလုံလာ20ပဲလုံလို့30ပဲလုံလို့အဲ့ဒါမသိဘူးဒီနေ့ဒီနိုင်ငံရဲ့လောကသူတို့ကြောင်းတဲသူတို့ရဲ့ license တခုရရင်အဲ့ license လုံးလုံးတွေရတချို့တွေစပင်လောက်ပြင်တတ်တယ်မြန်မာပြည်မှာနေပေါင်းများစွာပြင်လာတယ်ဒါပေမဲ့ဒီရုပ်တို့အင်္ဂလိပ်စာကိုမလိုက်နိုင်တော့ကြောင်းမတက်နိုင်တော့ဘယ်လိုပြောမလဲဟိုမလုပ်နိုင်တဲ့ခါမှာသူတို့ဒီလုပ်ငန်းတွေမလုပ်ဘဲနဲ့ကြာရလို့လုပ်ရလို့အများကြီးရှိတယ်ဆိုတော့ဒီလိုပဲကျွန်တော်လည်းဟာကိုယ့်ရဲ့ season ထားတာတော့အမျိုးမျိုးပဲ music နဲ့ပတ်သက်တာဒါပေမဲ့ဒီကြေတန်းကြာတော့ဟာကျွန်တော်မလွယ်တာပဲနော်အများကြီးပဲကျွန်တော်ဖြတ်သန်းရတယ်ဆိုတော့အဲ့မှာပြောနေတာပါလဲဆိုတော့အဓိကပါလဲဆိုဖယားမရတဲ့အတ္တတော်ဆိုးရမယ်ပြောမယ်ဆိုဖယားမရှိတဲ့အတ္တအဲ့မှာကျွန်တော်သိပါတယ်ဒါကြောင့်ကျွန်တော်ကဒီနေ့ကျွန်တော်တရားဟောဆရာမဟုတ်ဘူးကျွန်တော်ကတရားလိုက်ဟောနေရလဲမဟုတ်ဘူးအတ္တရှင်တဲ့ဖယားကိုကျွန်တော်တတ်တာမရပါဘူးဟာလေလုယအဲ့ဒီကြာတော့ဘာလို့ဖြစ်လဲအေးမင်းဖယားရဟောဘာဖြစ်လဲအေးဖြစ်တဲ့အရာလေးကိုနိုင်ပြီးကျွန်တော်ကအရောက်ဆိုင်တတ်တာပါအဲ့ဒီအသက်ရတဲ့အရာတွေကိုစစ်စစ်ကိုရောက်စီတဲ့လိုက်ပြောကျွန်တော်ဝင်ငါသက်တည်ခံတာဖြစ်တယ်။ဒါပဲကျွန်တော်ပါစတာလည်းမဟုတ်ကျွန်တော်ရေဗရန်လည်းမဟုတ်လို့လုံးတစ်သက်လုံးလည်းမလုပ်ဘူး။လာပေးလည်းမလုပ်ဘူး။နားလည်းပေးတယ်ကျွန်တော်မလုပ်ဘူး။ဟိုမှာဟိုဟာတို့ဆိုရင်ဂျူလီယာရဲ့အမောင်လာအကူလာရှိတယ်လန်ဒန်မှာပြေးချက်လိုက်။ကျွန်တော် 2015 မှာသူတို့နဲ့တွေ့တယ်။ဒါကျွန်တော်အမြဲတမ်းနဲ့ testimony လုပ်ပါတယ်။ပြေးချက်လိုက်။ကျွန်တော် 2015 မှာလန်ဒန်ကနေပြီးတော့ဒေါက်တာတွေကကျွန်တော်ကို ordination ပြီး ordain ပြီးတိခါလို့ရလက်မှတ်ပြီးကျွန်တော်မယူဘူးဖယားကမယူခဲ့ဘူးမလိုဘူးတဲ့မင်းကရှင်းစုံရအစလည်းဆုံးငါမင်းကိုလုပ်ထားပြီးသားဖြစ်တယ် hallelujah တို့ဖယားရှင်မသားပြုံးကြည့်ပါစေဒါကြောင့်ကျွန်တော်ပို့ပြီးတော့ကျွန်တော် confirmation ရတယ်ကျွန်တော်ပို့ပြီးတော့ဒီကျမ်းစာလောက်ကတော့ခြံပြီးတော့ကျွန်တော်သွားရဲပြောရဲလုပ်ရဲအကြောင်းကိုသူလဲဆိုတော့ကျွန်တော်သိသွားတယ်ဒါကြောင့်ကျွန်တော်ပြောရင်ကျွန်တော်တရားဟောဆရာအဲ့တော့ကျွန်တော်တက်တာပါအဲ့ဒီဖယားရအဲ့ဖယားရတော့ဘာဖြစ်လဲဖယားရတော့ကျွန်တော်အားလုံးလွတ်မြောက်ပါဟာလေလုယအဲ့ဒီလွတ်မြောက်ခြင်းကိုကျွန်တော်ချစ်တော်ပေါ်ပြီးသားအရောက်စီတယ်ကျွန်တော်ရစေချင်တာပဲကျွန်တော်ရဲ့ purpose ကပါပဲကျွန်တော်ဘာမှစိတ်ဝင်စားဘူးအလူဝင်လည်းစိတ်ဝင်တော့နေရာလည်းစိတ်ဝင်တော့ဘာမှလည်းဟိုရာထူးလည်းစိတ်ဝင်တော့ကျွန်တော်ဘော်ရီသားတွေကိုချစ်တယ်အရင်တော့ကျွန်တော်ဘော်ရီမှာချစ်ဆိုပြီးစားတယ်ကျွန်တော်ရဲ့ပရိသတ်တွေကျွန်တော်ဒီအမှုမြာသမားတွေကိုသူတို့ပေးတဲ့ပတ်စံနဲ့ကျွန်တော်စားပြီးတော့ကျွန်တော်တို့မိသားစု survive လုပ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ဖယားရတဲ့ခါမှာကျွန်တော်ပြန်ကြည့်တဲ့ခါကျွန်တော်ဘော်ရီသားကျွန်တော်အရင်လို့ခေါ်မယ်သူတို့လည်းဒီဒုက္ခကျွန်တော်လုံးကြုံတွေ့တဲ့ဒုက္ခတွေလွတ်မြောက်စေချင်တယ်ဒါလည်းပဲကျွန်တော်မလုပ်လဲကျွန်တော်ဘုရားနာကိုဘုရားကိုဆင်းဝင်မှာဂတိပေးခဲ့တဲ့အတိုင်းပဲကျွန်တော်ဒီနေ့ဘုရားတွေ့အသက်ရှင်ကျွန်တော်ဆင်းဝင်မှာကျွန်တော်ဘုရားကိုဂတိပေးတယ်ကျွန်တော်သေတော့ကျွန်တော်သိတယ်ကျွန်တော်သေတော့ဒါပေမဲ့ဘယ်အချိန်မှာကျွန်တော်ဘုရားကိုတစ်ခုမှပြောတယ်ဘုရားခင်ကျွန်တော်မသိချင်သေးဘူး2009 2007လောကတဲ့ဆယ်လေးနှစ်ကကျွန်တော်ကလေးတွေငယ်ငယ်လေးပဲရှိတယ်ရောက်ခါစား
ကျွန်တော်မရှိဘူးဘလို့ဆက်သက်ရှင်ကျွန်တော်လည်းအဲ့ဒီဈေးဝင်ရောက်တင်ကန်ဒီမှာတော့ရတယ်အချိန်လုံးမူယူတောင်းကြားလို့လေဒါပေမဲ့တကယ်သိရမယ်ဆိုတော့လူကကြောက်တယ်အဲကြောင့်ကျွန်တော်ပြောရောက်ကြားတယ်ရှင်9000ကြားတယ်9000ကြားတယ်အလကားတကယ်သိရမယ်တကယ်ကြောက်တယ်ကျွန်တော်လည်းဘာမှသိကြောက်တယ်မဟုတ်ဘူးရှင်းပြောရင်ဒါပေမဲ့သိရမယ်လည်းသိလို့တကယ်ကြောက်တယ်ဒါမှလည်းပြောတာမရှိဘူးအဲ့တော့ကျွန်တော်အချိန်မှာဘုရားကပြောတယ်ကိုတော်ကျွန်တော်မသိချင်သေးဘူးယေရှုခရစ်တော်ဘုရားတကယ်ကိုတော်အသက်ရှင်နေဆိုကျွန်တော်သက်ရှင်ပြပါကိုရောအသက်ရှင်ခွင့်ပေးရင်ကျွန်တော်ကိုရောအတွက်အသက်ရှင်ပါမယ်အာမင်ကျွန်တော်ဣဂရီနေပြီကျွန်တော်ဒါပဲအခုလဲကျွန်တော်ဘာမှလိုက်ပြီးတော့ဟိုတရားဟောဆရာလုံးများကမပါဘူးကျွန်တော်ဘုရားအတွက်အသက်ရှင်တာဖြစ်တယ်ဟောပြီးတော့ပြောချင်တာဘုရားရဲ့အလိုတော်ဆောင်ဘုရားခိုင်းနေတယ်ဘုရားရဲ့အစီကံဘုရားပြောခိုင်းနေတာဘုရားလုပ်ခိုင်းနေတာကျွန်တော်လဲလုပ်နေတာပဲဆိုတော့ဒါလေးကကျွန်တော်ပထမဦးစွာကျွန်တော်တစုံနေလို့ရှင်ဖြစ်တယ်ဆိုတော့ဒါကြောင့်ဒီနေ့ကျွန်တော်ဒီလိုလာတာဘယ်နေအောင်တော့ကျွန်တော်တရားနိုင်ပေါ်တယ်အဲ့တော့ကျွန်တော်ခုနပြောမှာပဲကျုပ်ရဲ့ပုံမှာပြောကျွန်တော်လောက်ဆင်ချင်တယ်။ဘယ်ကနေလို့ဒီလောကဒုက္ခတွေကလောဆင်ချင်တယ်။ကျွန်တော်ပြောပြီးပြီမြန်မာနိုင်ငံမှာဒုက္ခဗမာနိုင်ငံဒုက္ခမှာပြောတယ်အမေရိကန်မှာလည်းဒုက္ခရှိတယ်။မြန်မာနိုင်ငံဒုက္ခနဲ့အမေရိကန်နိုင်ငံဒုက္ခမတူဘူး။မြန်မာနိုင်ငံမှာဘာ stress မှမရှိဘူးအသက်40နဲ့အမေရိကန်မှာပြန်ပြီးတော့တပိတ်ဝင်ပြီ။အမေရိကန်လည်းပြောပြီးလာနေဆောင်တနေ့ကုန်တိုင်းတာအမေကဘာရေးရကြောင်းတော့ဝင်ရတယ်။အမေတိုက်တဲ့ coffee ပဲလပိဖို့လေ။နောက်နေ့ကဆိုင်မရှိအမေနာမည်နဲ့အဖေနာမည်နဲ့ဗာပဲလေအချွေးတော့ကလေး။ဘာဆွတ်တော့မရှိဘာပြီးမှမရှိဘူး။ဒီနေ့ဒီပဲစကားမများနဲ့မတ်တမီးကတင်းနစီမှာရှိအမေ USA မှာ။ဟေးတမီးဒီမှာရန်တော့ကြောင်းနေပတ်စားဖို့။တမီးကသေတော့မယ်လူရုံမပေါ့ဘူးဆူရှိလိမ့်မယ်။တကယ်ပြောတာ the truth ကျွန်တော်ဗမာပြည်ကလာတော့နည်းနည်းဗမာပြည်ကောင်းကင်အမိုးအောက်မှာကြီးလာတော့ဘယ်တိုင်းရင်းသားပဲဖြစ်ဘယ်လူပဲဖြစ်ဖြစ်နည်းနည်းကျွန်တော်တို့ကဟိုကအနွယ်ညီလေးနဲ့ပါလာတယ်အဲ့ဒါဘာလဲဆိုနည်းနည်းလေးကိုရောက်တဲ့နေရာတော့နည်းနည်းလေးတော့ဓာတ်ပုံလေးတော့ရိုက်ပြီးပြင်ရမှာအဲ့ဒါကဟိုကလူတွေတမျိုးထင်တာအရန်ချမ်းသာနေပြီအရန်အဆင်ပြေနေပြီဒီမှာအိမ်ဝင်ပြီးတော့တော့ရိုက်တော့ဖုန်းလိုက်တော့အိမ်ရောက်မလို့ဟိုကအရင်တတိယလိုဖြစ်တာဒီမှာအိမ်ဖို့နေမှာညမှာညတော့အိမ်မပြူရှာတာတကယ်ပြောတာကအဲ့ဒါအမေရိကန်ရဲ့ဒုက္ခပဲဘာဖြစ်လာလဲဆိုတော့ stress ရတယ်အဲ့ stress ကကျွန်တော်တို့ဘာဖြစ်လဲအေးဒီနေ့မိသားစုမှာတက်တာလေးများဖြစ်တယ်ဒါကြောင့်ကျွန်တော်ကဒါလေးကိုကျွန်တော်လည်းဖြတ်သားခဲ့ရတာကျွန်တော်နေနေလုံးလုံးကျွန်တော်ဂျုံသွားရောက်ကျွန်တော်ဘဝမှာအနာဆုံးကျွန်တော်မျိုးပြပြေးကြတာဒါမဲ့ကျွန်တော်ကပြေးလို့လည်းမရဘူးမကလေးတော့ကဘယ်လိုလဲဒီကလေးတော့လည်းမိမအောင်ခြားခဲ့ရင်လည်းခြားခဲ့လို့တော့ရတယ်ဒီနိုင်ငံမှာလည်းသိနေတိုင်းပဲနော်မိမနဲ့ယောက်ျားနဲ့မိသားစုနဲ့အတူတူနေတာတော့နော်ကုညီပြစေဆိုရင်ကိုကိုရီးယားအများကြီးကျွန်တော်ပြောနားလည်လားဟင်ကိုမိမကိုမယုံလို့မဟုတ်ဘူးခက်ကလာတော့မကောင်းဘူးအခုပို့ဆိုလာတယ်မနေ့ကကျွန်တော်ပြောပြီးပြီအမေရိကန်နိုင်ငံမှာအဆိုးရွားဆုံး spirit ကဟုတ်အလုပ်လုပ်လာတာအခု main အိမ်တော်လေးဖောက်ပြန်ချတယ်ဖောက်ပြန်တယ်ဆိုတော့မတိမသာခိုးကြောင်ခိုးကွယ်တော့ကအခုကအဲ့လိုမဟုတ်တော့အဲ့ဒါခက်မမီတော့အခုကခက်ကတူပြောင်းသွားပြီဒါမင်းမိမအေးလားဒါလားငါမိမဒီညလည်းအေးပေါ်တင်မိတာအခုခက်စားနေပြီအဲဒါကကျွန်တော်ဒီမှာဆိုတာမသိသေးဘူးဒီမျိုးတွေမှာမျိုးကြီးတွေမှာလုပ်နေတယ်ဒါပေမဲ့ကျွန်တော်ပုံမှန်ပြီးသားရတော့မလုပ်ဖို့သေးပါဘူးဒါပေမဲ့နိုင်ငံသားတွေမှာလာနေပြီဟာဘလို့ဖြစ်တာလဲကျန်ခေကလာမသိဘူးကျွန်တော်တို့ကတော့မသိဘူးကျွန်တော်တို့ကလုံးပန်းတာကျွန်တော်တို့ကသိတဲ့တိုင်းပဲဟိုကိုယ့်ရဲ့စာဝတ်လေးရတစ်မျိုးနောက်ပုံမှန်ပြီးရကိုယ့်ရဲ့အမျိုးရဲ့မှာစာဝတ်လေးရတစ်မျိုးအဲ့ဒါတိုင်းကျွန်တော်တို့ကလုံးပန်းလိုက်တော့လူလဲအဲ့ဒါတွေမသိဘူးဒါပေမဲ့လာနေပြီ spirit ကလုံးလုံးနေတယ်ဝိညာဉ်ဆိုးဒါကြောင့်ဒီနေ့ကျွန်တော်ဒါလေးတွေကိုသိစေချင်တယ်ကျွန်တော်တက်တော်ပြင်ဆင်ဖို့ကျွန်တော်တက်တော်ကိုပို့ပြီးတော့လွတ်မြောက်စေဖို့ကျွန်တော်လိုက်ပြီးတော့ဒါလေးတွေကိုကျွန်တော်ချစ်လက်ပေါ်နေတာအရောက်စတဲ့ကိုလိုက်ပြီး sharing လုပ်တယ်တက်တော်လည်းလွတ်မြောက်စေဖို့ဘုရားသခင်လောက်ကနေရောက်လာလို့ဖြစ်တယ်။ညောင်ဒီနေ့လည်းကျွန်တော်ဒီကိုရောက်လာတာပဲ။ဆိုတော့ဒီကောင်ကျွန်တော်ဒီမနေ့ကတော့ကျွန်တော်ပြောလဲဆိုယုံကြည်သူနဲ့ယုံကြည်သောသူအကြောင်းလေးကိုကျွန်တော်ပြောတယ်။ဆိုတော့ကျွန်တော်တို့လည်းအားလုံးယုံကြည်သူပဲ။ခုနကဖတ်သွားတဲ့နှုတ်ကတော့အရင်ကောင်းတယ်။ဆက်လို့ပြန်ထိုးပေးပါဦး။ခုနကအာ
ကျေးဇူးပြုမှာတဘာပိဖတ်သွားတယ်နှုတ်ပတ်တော်လေးเนาะအရင်ကောင်းတယ်သူအဲ့မှာဘာလဲဘာပြောလဲဆိုဘုရားပြင်ရဲ့ဒါဆိုတော့ဘာဖြစ်လဲတတိထူထားတယ်ဝိညာဉ်တော်ကြီးသင်တို့တဲ့အခြေဥတော်မလဲခဏလေးသမီးပြေးပြေးတော့ဝိညာဉ်တော်ဒီကလေးကဒီကခရစ်တော်သင်တို့တဲ့ရှိတော့ကိုယ်ကာယဒီအပြည့်အောင်တည်တော်တယ်ဟုတ်တယ်နည်းနည်းအောက်သွားပြီသူမြောက်ကယေရှုကိုတည်ခြင်းမှာထမ်းပေါက်စေဘုရားသခင်ဝိညာဉ်တော်ဒီသင်တို့တဲ့ခြေဥတော်မလဲခရစ်တော်ကိုတည်ခြင်းမှာထမ်းပေါက်စေတော့ပုံပြီးအောက်ကိုနည်းနည်းတော့ဇာတိမကြီးရဲ့အသက်ရှင်မှုခရစ်တော်အားဖြင့်ကိုယ်ကာယအသက်ရှင်တယ်ဘုရားသခင်ဆုံးမပေးပြန်တော်သူတို့ဒီဘုရားသခင်တာဖြစ်ကြတာဟုတ်ပြီအကြောင်းမူကားသင်တို့ဒီခဏလေးဘာဖြစ်လဲသင်တို့ဒီတပံကြောက်ရွံ့တတ်သောကျွင်းသဘောကိုရကြသည်မဟုတ်အဘဘောင်ခေါ်ရသောအခွင့်နှင့်တားပြစ်ခြင်းအခွင့်ကိုသဘောကိုရကြသည်ငါတို့ဒီဘုရားသခင်တားပြစ်ကြသည်ဟုဝိညာဉ်တော်သည်ကြံတော်ကြ16ငါတို့ဒီဘုရားသခင်တားပြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဝိညာဉ်နဲ့တူတည်တည်ခံတော်မူ၏နှုတ်ဘတ်တော်မှာတော့အဲ့တိုင်းပြောတယ်ဒါပေမဲ့တကယ်တည်တည်ခံတယ်အဲ့ဒါလားယေရှုနှုတ်ဘတ်တော်ကတော့ဘာကျွန်တော်ပြောစရာအကြောင်းရှိတယ်။တလုံးစီတိုင်းတလုံးစီတိုင်းကဘယ်လိုတလုံးအတိတ်ပဲရှိတယ်၊တကိုးရှိတယ်၊အသက်ရှိတယ်။ဒါပေမဲ့ကျွန်တော်တို့အသက်တာမှာအဲ့အသက်ကအသက်ရည်စီးရဆိုင်ရည်ပြဖြစ်ဖို့လိုတယ်။ဟာလေလုယာ။ဒါဒီပဲဖတ်တာတော့အရှင်ကောင်းတယ်။ကျွန်တော်လည်းနေ့တိုင်းဖတ်နေတယ်ကျောင်းသား။ဒါပေမဲ့ဖတ်ရုံနဲ့မရဘူး။ကျောင်းဒီအသင်းတော်မှာနာမည်ပေးရတယ်။ချီချော့ချာရီမာလိုဂိုဆိုပြောတော့ရီမာလိုပြောLogos and Rima Matu. Logos are a family. Yeda was a. They'll see a money up your way. Don't want to be that from me. I don't know. Chance of ya. Tame, no quarter of sole. Tama diazo, a third winning, Mayade to a. Miade. That's all my business. So, don't want to be that. Pamana, come on, didn't come out. A shake yazo, dime me up a mati. But do not say, don't want to say.အဲ့လိုပြောလို့တမျိုးမထင်နဲ့ကျွန်တော်တို့လည်းဆိုင်တယ်ကျွန်တော်ဒီလိုခံယူတာမြန်မာနိုင်ငံကိုခရစ်တော်သာသနာရောက်တာနှစ်ပေါင်း200နဲ့ဘယ်လောက်လဲကျော်သွားပြီနှစ်ပေါင်းဘယ်လောက်ကျော်လဲ200ကျော်လဲကိုရီးယားနိုင်ငံကိုကိုရီးယားနိုင်ငံကအရန်ဆိုးတယ်ကိုရီးယားလိုမလေးလေးလေးတကယ်ပြောတာကိုရီးယားလိုဂျပန်လိုမလုပ်နဲ့အရန်ဆိုးတယ်ဒီလူတွေကကောင်းရင်အရင်ကောင်းတော့ဂျပန်ဆိုလေအရင်ရင်ကြီးတာဟိုက်ဟိုက်ဟိုက်လူတွေကဟိုက်ဟိုက်နဲ့အရင်ဘယ်နေရာလူတွေရှုပ်ဖို့မတတ်ပဲမလုံနဲ့ပြီးအဲ့လူပိုက်တွေကိုဒါကြီးထိုးလိုက်တာကောင်းနေပဲရေဘက်ခွဲတာသူတို့ကအာမလုံနဲ့ဂျပန်တွေလည်းအရင်ဆိုးတယ်ကိုရီးယားလည်းအထူးထူးပဲအရင်ဆိုးတယ်အရင်ဆင်းရဲဒါပေမဲ့ဒီနေ့ခရစ်တော်သာသနာရောက်သွားတာနှစ်ပေါင်း100ကျော်ပဲရှိတယ်ကျွန်တော်မြန်မာနိုင်ငံနဲ့နှစ်ပေါင်း100တိတိကျကျနှစ်ပေါင်း100တော့ပြီးစစ်စမ်းကြည့်တနာရီမို့တနေ့မို့နှစ်ပေါင်း100နေရခုနေကြည့်မို့ကိုရီးယားနိုင်ငံတနိုင်ငံလုံးပြောင်းနေတယ်ဒီနေ့ကမ္ဘာမှာ top ပဲ iPhone ဆိုတဲ့ဖုန်းကို ship ပြန်နေတာ Samsung နဲ့အော်ဒီလိုလာတာသူ blessing ကမော်တော်ကားတွေအထုံးကြီးပြအပြည့်ထုံးနေပြီကျုပ်မမဒီကားတွေအကုန်လုံးမှာကိုရီးယားစကားတွေပြောကိုရီးယားစာတွေစားကိုရီးယားကားတွေကြီးကိုရီးယားလိုတော့ဖြစ်ချင်တာသူရဲ့ဘလဲစင်ကလည်းသွားမလုံးနဲ့ဟိုတန်းတကယ်နှစ်ပေါင်း100ခွာလေကျွန်တော်တို့ကစောတယ်ဒါပေမဲ့ပြောင်းလဲတဲ့လူကြီးကစေတန်းတော့မရှိဘူးမြန်မာပြည်လူကြီးဘယ်လောက်ရှိလဲ55တန်းရှိတယ်55တန်းရှိတယ်5တန်းလောက်ပဲပြောင်းလဲသေးတယ်တန်း50လောက်ကမပြောင်းလဲသေးဘာဖြစ်လို့လဲအဲ့ဒါကျွန်တော်တို့ဖြစ်တယ်ဖျားမရရင်တော့မိတ်ဆွေဆိုးတဲ့သူကတော့မရဘူးဗျ။တာဝန်ဆိုးပါပဲ။ဒါကြောင့်ကျွန်တော်ပြောတာကျွန်တော်တို့နဲ့ဆိုင်တယ်။ဒီနေ့ဘယ်လိုမပြောင်းလဲဘူး။အခုတည်းဒီမပြောင်းလဲဘူး။ပြောင်းလဲဖို့နေနေတာကျွန်တော်တို့ဂျော်မနီကပြောနေ။မတ်သဲ24မှာပြတော့အချင်းချင်းပြောင်းလဲတဲ့အတည်းနဲ့အခုတူတူပဲ။အခုထွန်းတော့ဘူဒီရီမာအေဂျီကအခွင့်ပေးတယ်ဝမ်းကမ်းလုပ်တယ်လာပါဆရာ။ဖျားနာမှာကျောင်းကဝင်ပြီးတော့ comment ရေးတယ်။အဲ့လိုလည်း AG ရပါဘုရားမသာမဟုတ်ဘူး။မွတ်စလင်မဟုတ်ဘူး။ဟိန္ဒူလည်းမဟုတ်ဘူး။သူလည်းဘုသူယုံယုံကြည်ရလဲ။ယေရှုယေရှုကိုယုံကြည်တာမဟုတ်ဘုရားတို့ရောနေဘူး။ဘုရားတွေကအများကြီးပဲလုံးကဘုသူယုံလာလဲ။သူလည်းယေရှု
တော့ယုံတဲ့သူပဲပေါ်ပြောလေအဲ့ဒီကောင်အစိုးရောက်တယ်လို့ဘာလို့ဘာဖြစ်လို့လို့လက်ခံတာလဲအချင်းချင်းတော့နှုတ်ကတော့ပြေဆုံးလားအမေကများတယ်ဆိုတာပဲဝိညာဉ်ရဲ့စဉ်းနေကြပါစေအာမင်သိတ်တနာဆရာကောင်းပဲအစိုးရောက်တယ်ကျွန်တော်အားလေသိချင်းဆုံးတဲ့နေရာချပါတကယ်ပြောတာတန်လာယူမိုင်း80ကျော်ကားပေါင်းနေတယ်အလုပ်လေးသွားတာမောင်းတာမဟုတ်ဘူးတနင်္ဂနွေလုံးဖတ်မှနေတာကိုသိတဲ့နေရာတနေရာမှမရှိဒီလမ်းပြဆက်ကပြတဲ့တိုင်းမောင်းနေတာအစိုးရမဟုတ်တာကိုသိချင်းဆုံးနဲ့သိတော့လိမ့်မယ်ဘုရားပြန်ပေါ်ပြအောင်မလို့လည်းမသိဘူးလူရဲ့အသက်ကိုထက်ပါခွင့်နှုတ်ပါခွင့်သူပိုင်တယ်မဟုတ်တာလာလို့အဲ့ဒီကောင်ဘုရားရှင်းမလဲဟုတ်လားအချင်းကြီးကိုလိုက်ပြီးတော့တက်လာဒီနေ့ယုံကြည်သူတွေဘယ်တော့မလဲမင်းတို့အချင်းချင်းတော့ကိုက်နေမှာတော့ဟိုမယုံကြည်သူကဘယ်လိုလုပ်လာပြီးယုံရှင်းရှင်းလေးပဲဒါကြောင့်ဘုမားမှုတော်ဆောင်တွေမှာကျွန်တော်ဒီနေ့မပြောချင်လဲဆိုဂျေစီရာဇကြီးဂျေစီဂျေစီဂျေစီ Jesus Christဒါမဲ့ဘာမှမဟုတ်တော့တော့မများဂျေစီမရဘာဂျေဆုခရစ်မရဂျယ်လစီမရတော်တော်ရှက်စက်အဲ့ဒါဂျယ်လစီပဲသူရှောက်ပြီးကျန်းစာကြီးကြိုက်ပြီးရှောက်ပြောင်းမယ်သူဟိုဟာဘာဖြစ်တယ်တရားဘာဖြစ်တယ်အဲ့ကျန်းစာကိုပိတ်ထားလိုက်မင်းမလာခဲ့ကျွန်တော်တို့ကမကောင်းတာကျွန်တော်မပြောချင်ဘူးကျွန်တော်တို့ကလူဆိုးတွေကလာတယ်ကျွန်တော်ကလာပြီးတော့ဟန်ဆောင်လှုပ်ရှားနေတာမကောင်းဘူးပြောချင်ဘူးဖျားကောင်းမယ်ကျွန်တော်ပြောချင်တယ်ဟာလေလုယာအာမင်ဘုမလုံးနဲ့ဘာလို့ဆိုတိုက်ကြီးမှာနာနေတယ်တိုက်ကြီးဒါအနာလူမျိုးတွေနာတယ်ဝိညာဉ်တွေနာတယ်အဲ့ဒါကျွန်တော်တို့ညာကျွန်တော်ဒီလိုခံယူနေဗျာဒါကြောင့်ကျွန်တော်ပေါ်မှာကျွန်တော်လဲဟာဗျာကျွန်တော်အွယ်ကောင်းမှာကျွန်တော်တချင်လဲအားကြီးဆုံးတယ်ကျွန်တော်လှုပ်ချင်တာလှုပ်လို့လှုပ်စားလို့ရသေးတယ်ဗျာကျွန်တော်အဖိုးကြီးလည်းမဟုတ်သေးဘူးကျွန်တော်ကိုကျွန်တော်မှာအချမ်းချမ်းပေါ်မှာကျွန်တော်အများကြီးရှိတယ်ဒါမဲ့ကျွန်တော်တကယ်သိသွားချင်ပါဟာငါတို့တိုင်းပြည်နဲ့လူမျိုးတအားနာနေပြီငါဘာလုပ်မယ်လဲကျွန်တော်ကိုရောရှင်းပြကျွန်တော်စွန့်ပြီးကိုရောနဲ့ကျွန်တော်အစီအစဉ်ဝိညာဉ်နဲ့လုံးဝဝင်ကျွန်တော်လာဟိုပါတာတာတာတို့ကျွန်တော်လာတော့ဘယ်စီတင်းရဲ့ဝိညာဉ်ရဲ့အချို့နဲ့ကျွန်တော်လာတာဒါပဲကျွန်တော်အခုသွားတာဝိညာဉ်ရဲ့အချို့နဲ့သွားတယ်လူတွေရဲ့ဝိညာဉ်ချို့နဲ့ကျွန်တော်သွားတယ်မိုင်းခေါင်းချီကမောင်းမောင်းမယ်စီဘုတ်ဘလောက်ကောင်ကျွန်တော်ကော I don't care ကျွန်တော်တော့ယူဆက်နကူရဲရအောင်အစိုးရဘဝနဲ့ပတ်စံဘယုံစံတယ်ပတ်စံရမှာချင်းဆိုတာစူစားရမှာတို့လုံးမပါဘူး music ကိုချစ်တာပတ်စံမရလဲဆိုငွေကိုစိတ်ကိုငွေကလာရတယ်တန်ဖို့လဲဟိုဘယုံလည်းမဆိုင်ဘူးငွေလုံးလိုက်တယ်မှာကျွန်တော်မပါဘူးညာတို့နေရစိတ်ကိုငွေစားတာအခုတော့တရားလူတွေကိုဖျားခင်ကောနံပါတ်1ဖျားဒီဖျားကြောင့်လာမဲ့နောက်ဘက်တို့ခိုင်မဲ့သူတွေကို respect ပေးနေကျွန်တော်တသက်ကောင်းကောင်းမပေါ်လာကျွန်တော်ဒါမှမမို့ချင်ဘူးလေဝင်လမ်းစားကြည့်ကြောက်ကြတယ်မကြိုက်ကျွန်တော်လွတ်လွတ်လပ်လပ် free way ဟုတ်တယ်ကျွန်တော် free way နေဒါမဲ့အော်ဒီနေ့ကမိမလည်းပြောတယ်ကြောက်ကြနေကုတ်လေးပါလို့ထားလိုက်အောင်ဒီနေ့က Sunday ဖြစ်နေပါလေကျွန်တော်မိမကျွန်တော်အများကြီးပုံသင်ရကျွန်တော်က free land ကြိုက်တယ်ဆိုပြောနေတာကဝိညာဉ်နဲ့တကယ်လို့မဟုတ်ဘူးဝိညာဉ်နဲ့နားလေအခုဝိညာဉ်နဲ့အားကြီးနားနေပြီကျွန်တော်မိနစ်တရကြာကျွန်တော်စာဖတ်တာကျွန်တော်ဖတ်နေတဲ့မျက်ရည်ကြတယ်အိမ်သားလေးမှာတရင်တရင်လေးပို့ပါဂျပန်နိုင်ငံကတဲ့ဂျပန်နိုင်ငံကမြန်မာနိုင်ငံကလူရောက်လောက်လဲ80လား100လားမသိဘူးလာဖို့ခွင့်ပေးတယ်ဟာပြောစရာကြီးနော်ဂျပန်နိုင်ငံနေရနိုင်ငံကြီးပေါ့ဂျပန်နိုင်ငံကအမှန်တိုးတက်တဲ့နိုင်ငံဒါမဲ့ဘာလို့လုပ်လို့လဲဆိုစိတ်ယုံပါအလုံးသမားလူကျွန်တော်ဖိုင်နေနေကြရပါကျွန်တော်မြန်မာပြည်သားဗန်နိုင်ငံသွားသွားအလုံးသမားနေတယ်ကျွန်တော်အဲ့ဒါတိုင်းပြည်နားနေတာဝိညာဉ်ရရှိတော့ချင်းနားနေတာနောက်ဘက်တော့မှာဖတ်လိုက်အောင်အများကြီးပဲဗျာ
ယေရှုဖေဟာကအများကြီးလုပ်ထားပြီကျွန်တော်တို့လူသားတွေအားလုံးအထူးပြကြောင်းယုံကြည်တယ်ဖယောင်းမရတော့ကျွန်တော်ဘာဖြစ်လာလဲတိုင်းပြည်ကပြောင်းလဲမှုရှိဘူးခေါင်းဆောင်တဲ့သူတွေလည်းဖယောင်းမရတော့ဇာတိကိုရအတ္တပေါ်လာတဲ့ခါမှာဘာဖြစ်လဲဘုံတီးမှုတွေအာငါငါငါနဲ့တဖြည်းဖြည်းနာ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 ကုန်အခုလူမျိုးတွေအကုန်ထိတာဆိုတော့ဖတ်ပြီးတော့ကျွန်တော်မျက်ရည်ချအစိမ့်ကောင်းဩဟိုတလောကလည်းကိုရီးယားနိုင်ငံကမြန်မာတွေကိုအလုပ်ပေးမယ်တော်လည်းအရောက်200လောက်တည်အဲ့ဒါလည်းအတူတူပဲစိတ်ရောလုံးရောမလုပ်ရဘူးမြန်မာနိုင်ငံပညာတတ်တွေကိုဒီနေ့ဗနယဘဲကံမီကြီးကခေါ်ပြီးခိုင်းလိုက်တယ်တော့တော်တော်မဖတ်ဘူးမဖတ်ဘူးဘဲစိတ်ရောမှာဘဲနေရာမှာအလုပ်သမားရဖို့ထိုင်းနိုင်ငံမှာလွန်ခဲ့တဲ့9နှစ်ကကျွန်တော်ရောက်တယ်ထိုင်းနိုင်ငံမှာမြန်မာနိုင်ငံသားနေတာလူပေါင်းအယောက် over 3 million လူသုံးသန်းကျော်နေအားလွန်ခဲ့တဲ့ခုနှစ်ကအခု9နှစ်အတွင်းသွားပြီစဉ်းစားစဉ်းစားကြည့်အဲ့ဒီတော့မြန်မာနိုင်ငံသားသုံးသန်းကျော်ဟာဘာဘာလို့နေမှာလဲဟိုမှာစိတ်ခံနေတာမဟုတ်ဘူးအလုပ်သမားတွေကြာရအောင်လို့လုပ်နေတာတချို့ကပြောတယ်ဆရာတဲ့ကျွန်တော်ပထမဆုံးထိုင်းနိုင်ငံသွားမယ်ဆိုတော့ကျွန်တော်လည်းနည်းနည်းပြင်ဆင်တာပေါ့နော်ဟိုအပြင်ဒီအမတယောက်ထိုင်းရတဲ့ဆရာဘာမှပြင်ဆင်မလို့လာခဲ့ဆရာဆက်ပါလို့ကျန်တယ်ဘာမှမလုပ်လာခဲ့ဆရာလေးစီရုံနဲ့ပမာလို့နောက်အောင်လိုက်ပမာလို့ကြီးပဲပမာလေးကုန်ရှိတယ်သူပြောတော့မယုံညံ့ထွက်ချိန်တဲ့နေရာထွက်ဟုတ်တယ်ပမာလေးပဲလမ်းမေးဆိုင်သွားစားပမာလေးပဲတကယ်ပြမကောင်းတဲ့အခါတွေပါလေအများမျိုးသမီးတွေပမာပြတ်ပိတ်တနာချက်မိကောင်းမတဲ့သားသမီးလေးတွေပါဒါပေမဲ့ဘဝကမကောင်းတော့လွတ်ချင်းမရကဲတင်ခြင်းမရတော့ဖယားမရဖယားပေးတဲ့ခန္ဓာကိုယ်လေးကိုလှုပ်ရှားမရအများကြီးကြွကြည့်ရေးတယ်ကြာရေးတယ်ကြွတယ်အဲ့တော့ကျွန်တော်ဒီလူတွေဘယ်လိုလုပ်လဲကိုတော့ယေရှုကပြောပြီးအာယံတွေယေရှုကနားရှိတယ်ဒါကြောင့်ယေရှုကိုတကယ်ရရင်တကယ်ရရင်တကယ်လုပ်တယ်မေဆွေဟာလေလုယာတားတော်ကိုရရင်ပြောပြီးသားဘာရလဲကျွန်တော်ရုပ်စီတောင်ရတယ်ဒါပေမဲ့ကျွန်တော်ကအခုပြင်အခုဘုရားလုပ်တဲ့နေရာသွားပြီးတော့ကိုကိုတိုင်းချမှဒီလူတွေကိုကိုပါဖြစ်တယ်ကိုကိုတိုင်းငွေရှိမှသူ့ကိုပါလို့ရတယ်ပေးလို့ရတယ်ဒီတိုင်းပဲ all the same ဒီတိုင်းပဲအသက်ဆိုတော့လေကိုရမှသူ့ကိုပေးကိုလုံးရမှသူ့ကိုလူချင်းပေးလို့ရအဲ့ဒါယေရှုနန်းစစ်ဒါကယေရှုဘာလို့မတိစက်ခါလူမျိုးတွေခန္ဓာမဟုတ်ဘာသာရေးတွေခန္ဓာမဟုတ်အသင်းတော်ခေါင်းမဟုတ်ခန္ဓာမဟုတ်ယေရှုကနောင်တရမခန္ဓာလည်းမဟုတ်ဘူးယောဟန်ရှင်မခန္ဓာနောင်တရမခန္ဓာကျူးတယ်ယေရှုကပါလဲဖခင်ကယ်တင်ရှင်ပြောမယ်ဆိုဒီလောကကိုကယ်ဖို့လာရောက်လာလက်ဘာလို့ပါဠိစာခံမိမဝမ်းကထွက်တဲ့အခါမှာဇလန်းနေများကြီးရှင်ဒါတော့သူကတန်ရှင်းသောဘုရားနဲ့မွေးတာမိထုံတစ်စက်မှမပေါ့ဘာအပြစ်မှမပေါ့အပြစ်မှမပေါ့လဲဘာလို့ရှည်တယ်မှာအဲ့ရေကိုဆေးချောနစ်ပြောတာအမတန်နဲ့နေတယ်ကိုမပြောနဲ့ကျောင်းကတားတယ်ကိုတော့မလုပ်နဲ့ကျွန်တော်ကကိုတော့ပြရမို့ကိုတော့ကျွန်တော်ပြရမို့ကျောင်းဟာတလုံးမပြောနဲ့ယေရှုအလုံးစုံစကားလေးကိုဆရာကြီးကတန်းကထုတ်လာတယ်အလုံးစုံတော့တရားကိုတဲ့အကုန်အစင်ချင်းတဲ့နေပြီမကဘာတစ်စားပေးပါတိတ်ကောင်းတယ်တိတ်နေတယ်ကဲဒီရှင်တော့ကဲဒီရှင်ဤလောကကိုကဲမဲ့ကဲဒီရှင်ကဲဒီရှင်မဟုတ်တဲ့ယောဟန်ရှင်ကသွားပြီးတော့ပရိသတ်ခံရတယ်။ဒါကြောင့်ကျွန်တော်ပြောချင်တယ်။ဒီနေ့ယေရှုကမလုပ်ဘူး။သူကိုယ်တိုင်အရှင်ဆုံးလွတ်မြောက်အောင်အရှင်လုပ်တယ်အရာအလုံးပဲ။ယေရှုဤလောကကိုရောက်လာနှစ်ပေါင်း30ရှိပြီ။30ပြည့်ပြီးတော့မှအဲ့ဒီအမှုကစားမလား။အဲ့30လုံးမလုပ်နဲ့။ယူဒာထုံးစံတယ်မှာယူဒာအချက်ကြီးကိုချက်နေရတယ်ဘယ်သူမှမချက်နိုင်ဘူးသူပဲချက်တယ်ဒါကြောင့်ကျွန်တော်ပြောချင်တယ်ယေရှုရဲ့လမ်းစဉ်ကိုယ်တိုင်ပါပဲလေလွတ်ခြင်းကိုအရင်လုပ်တယ်သူလွတ်ပြီးတော့ပါပဲလေသူနဲ့တွေ့တဲ့သူအရောက်စီတိုင်းအဲ့လိုမျိုးချက်ခံစားရမယ်ဟာလေလုယာ
ပြောရင်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်ချုပ်တာပါအဲယေရှုလမ်းစဉ်ဒါပေမဲ့ဒီနေ့ခရစ်ယာန်တွေယေရှုလမ်းစဉ်နဲ့မသွားဘူးငါတို့ဂိုင်းနာလမ်းစဉ်နဲ့ငါတို့ကငါးချမ်းတော်ကြောင့်ဆင်းရဲမရမင်းကတည်းပါလေ theology ဘယ်လောက်တက်လို့အဲလာနော်တယောက်ပါတော့ theology ပါဘာလို့လဲငါတို့ပြည်သားတွေကဒုက္ခတွေရောက်နေတယ်ကွာဘဝမှာလည်းဒုက္ခရောက်တယ်အမေရိကန်မှာလည်းဒုက္ခတွေရောက်နေတယ်မင်းသိတာကဟိုစာအုပ်ထဲအကြောင်းမသိတာလက်တွေဘဝမှာမင်းပါမသိအဲစာအုပ်လေးရောင်းစားနေတာမင်းငါတို့ကစာအုပ်ရောင်းစားနေတာမဟုတ်ဘူးငါတို့ကဘဝနဲ့ရှင်ဘာမိသားရည်ရပ်နာဘူးကော။ဟိုဒီလိုပြောလို့တမျိုးမထင်ပါနဲ့။ကျွန်တော်ကတကယ်ကိုကိုယ့်ရဲ့ဒီကုံမောင်တို့ကတော့လေကျွန်တော်ကကိုယ်တိုင်လည်းခံစားရတယ်။ဒါကြောင့်ဒီနေ့ကျွန်တော်အလိုမြောက်ပါမယ်။ဒါကြောင့်မနေ့ကကျွန်တော်ပြောနေတာအလကားကိုယုံကြည်သူပေါ်နဲ့ထိုင်လို့မရတော့ဘူးမိတ်ဆွေ။ယုံကြည်သောသူအကျင့်ကြောင့်သွားရမယ်။ယုံကြည်သောသူတွေကမသွားရင်သွားပြီမိတ်ဆွေ။ယုံကြည်သူနဲ့မနေနဲ့ဒါကြောင့်ကျွန်တော်လိုက်ပြီးတော့အခု remind လုပ်တာပြတ်စင်ချင်းကျွန်တော်ပြောတာလကားကိုထွန်းထွန်းဘိုင်လာပြောပါလေအင်ရောမမိတ်ပဲပြတ်စင်ချင်းကျွန်တော်လကားကောင်မဟုတ်ဘူးလကားလို့မဟုတ်ဘူးကျွန်တော်ဒီနေရာမှာလာပြီးမတည့်ရရောဖခင်မလုပ်တာကျွန်တော်မရရဘူးပြောလည်းပြောဒါ that's not my place ဒါကျွန်တော်ရဲ့နေရာမဟုတ်ကျွန်တော်သိတယ်ဒါပေမဲ့ဖခင်ပြုလုပ်တာလည်းကျွန်တော်သာကျွန်တော်စိတ်လည်းမဟုတ်စောင့်ဒီလိုနေရာလေဒါကြောင့်ကျွန်တော်ပြရင်ဒီနေ့ယုံကြည်သူ level တော့သွားလို့မရတော့ဘူး။ဘာဖြစ်လို့လဲ။ယုံကြည်သူကဘာမှမကြော်ရောနိုင်ဘူးလေ။ဒီနေ့ယုံကြည်သူတွေကြည့်။တယောက်ပြပြန်ပြီ COVID ဖြစ်လို့။အတယောက်ပြပြန်ပြီ cancer ။တယောက်ပြပြန်ပြီကြောက်ကာ။တယောက်ပြပြန်ပြီ heart ဖြစ်လို့။ယေရှုကအနာရောဂါကြီးနဲ့ရှိ။ကဲကုနဲ့နှုတ်ပတ်တော်လေသမီး။တခြားအပေါ်တက်ပြီပါ။ဒါရောမဩစာခန်းကြီးရှိဟုတ်တယ်ပါ။ဟုတ်လား။ Okay.အခန်းကြီး11ကိုတော်ပြီပါ။အေး7ရပြီရပြီ။ဒီမှာဘာပြောလဲ။ထုံမြမကယေရှုကိုဘာဖြစ်လဲ။တေခြင်းမှာရှင်ပြန်ထမြောက်စေတော်မူသောဖျားကြီးဘာဖြစ်လဲ။ဝိညာဉ်တော်သည်တင်းတို့အထဲ၌ခြင်းဝတ်တော်မူလေဘာဖြစ်လဲ။ခရစ်တော်ကိုတေခြင်းမှာထမြောက်စေတော်မူသောဖျားသည်တင်းတို့အထဲ၌ခြင်းဝတ်တော်မိမိဝိညာဉ်တော်အဖြစ်တည်ထက်တော်တင်းတို့ပူကာရကိုရှင်းစီတော်မူမည်ဟာလေလုယာအာမင်ကျွန်တော်ပူကာရနေတာတည်တယ်လားတည်တယ်တာပေါ့တည်တယ်လို့တည်နေတာလေအခုတည်နေကြတယ်အမတည်နေတာအတုပါလေအဲ့ဒါတည်တယ်လို့တည်နေတာပေါ့မတည်တဲ့ဘာပဲသိမလဲဒါပေမဲ့တူကအမကံပေးတာယေရှုလည်းတည်တယ်မရင်းတည်တယ်သုံးရတယ်တကယ်တည်တာဟိုဟာလို့မတည်တာမဟုတ်ဘူးတချို့ကပြောတယ်ဟိုယေရှုရုပ်ရှင်ကြည့်ပြီးတော့ယေရှုကဒါဖိနဲ့တည်တာဘောဒုက္ခဖိနဲ့တည်တယ်ဆိုတာမရှိဘူးသူကလည်းဘာတွေးနေရှောက်ဆူနေသူကြည့်ပြတာဟိုကြော်ရင်ကကြည့်ပြီးကြော်ရင်တည်တယ်လို့သူထင်တာပြီကြော်ရင်ကတော့ဖိနဲ့တည်တာလေရုပ်ရှင်ထဲမှာဆက်လိုက်ရဒါရုပ်ရှင်ရဲ့နေရာမဟုတ်ဘူးရုပ်ရှင်ကပြန်ပြီးရုပ်ရှင်ပြောင်းပြန်လုပ်တာဆိုယေရှုကတကယ်တည်တာတကယ်ကိုတည်သွားတာဒါပေမဲ့မပြောလဲယေရှုကိုတည်ခြင်းမှာရှင်ပြန်ထောက်ရောက်စေတော့ဖျားခင်ဘာရှိလဲဝိညာဉ်တော်ရှိတယ်။ hallelujah အဲ့ဒါပြီးပြီ။ဒီနေ့ဒါကြောင့်ကျွန်တော်လေးကဒါကျေးဇူးတော်ပဲ။ရုပ်တွေကဇံဝင်ရုပ်တွေကရောမောစာရှစ်ကိုကျော်။ခုနဆွတောင်းကြဒီမလာခင်အခန်းထဲမှာဒီမလာအခန်းထဲမှာလက်တွဲပြီးတော့ဆွတောင်း။အဲ့ချိန်မှာရောမောစာရှစ်ကိုဘုရားကြီးပြောတယ်။ဒီနေ့ရောက်ပေါ်မှာကိုယ်စမ်းပြီးတယ်။ဒါဘာမှတိုင်ပင်ထားတာမဟုတ်ဘူး။အခုမှတခါတည်းပြလာယေရှုကိုဒီချိန်မှာရှင်ပြန်ထမ်းတော်စီတော့ဘုရားရဲ့ဝိညာဉ်တော်မင်းတို့ထဲမှာချင်းဝရင်တင်းတို့ကပြောတာကျွန်တော်တို့ကပြောနေတာ။ဟိုတရားဝဆရာတို့ပြောနေတာမဟုတ်ဘူး။ယုံကြည်သူအယုတ်စီတယ်ကိုပြောတာ။အတင်းတို့ထဲနေဘာဖြစ်လဲ။ချင်းဝတော်မူသောမိမိဝိညာဉ်တော်အဖြစ်ဖေတတ်သောပုဂ္ဂရာကိုရှင်းစေပြီ။အခုတည်တတ်သောပုဂ္ဂရာရဲ့အစိတ်တောက်ပြီးလာနေပြီကဘာပါအများကြီးပဲ။ဒါကုနာကိုဗစ်ဆိုတာလည်းတည်တတ်တဲ့အစိတ်တောက်တစ်ခုပဲဗိုင်းရပ်စ်။အခုလာပြန်ပြီနောက်တစ်မျိုးပါလေပါလေမဒီပါဘူးကြောင်ပါလေကြောင်တော့အဲအားရမြေမျိုးဗီဇပြောင်းပြီးတော့တမျိုးပြန်လာပြန်ပြီဗိုင်းရပ်စ်ပဲတင်းနေရမယ့်အခုဘဝမှာအထုံးလုံးတည်ကြဒါဆိုရင်ဖယားကမကွယ်ကောင်းလားကျွန်တော်မင်းကပြောတယ်လေအခုမှချင်းတော်မှာဖယားမို့လို့ဆောင်းနေပဲပြေတာအယောက်30ကျော်ဟာရိုးရိုးတမ်းမှမပြေတာမဟုတ်ရက်ဆိုင်မှာရက်တော့
ောက်နေတဲ့ဟိုမောင်ကိုKTV မှာသွားနေအောင်သိတာမဟုတ်ဘူး။နှုတ်ကပတ်တော်ဝင်ကနေဖခင်ရဲ့အစီကံနေသိနေတာဖခင်မကယ်ဘူးလား။မကယ်ဘူး။မကယ်လို့သိတာဟုတ်ကယ်ပဲပဲ။ဒါရှင်းနေတာဘာလို့မကယ်ဘူး။တည်တတ်တဲ့ကိုယ်ကာယကိုလွတ်စေတဲ့ခမဲတော်ရဲ့ဝိညာဉ်လို့လေ။ဒါကြောင့်ကျွန်တော်ဒီနေ့ဒါကိုပြန်မိုင်းလို့နေတာ။မှန်ပါလေဒီဘုရားကိုချုံနေဘုရားကိုချစ်နေဘုရားစိတ်အားကြီးနေဘုရားအဲ့ဒီမှာအဲ့ဒါတည်းအောင်ဆုံးခင်ကျွန်တော်ပြည့်နေပါဒါရှိပြီဒါကျွန်တော်တော့နောက်ကျွန်တော် level ကိုကျွန်တော်တက်ရအောင်မယ်မတက်လို့မရဘူးမတက်ဘင်းဟိုကတာနေပြီလာနေပြီခင်ဗျာဒီနှာခေါင်းအုပ်တာနဲ့ဗက်ဆင်းထိုးတာအာသနာလေကျွန်တော်မင်းကပြောပြီးပြီအဲ့ဒီကအမေရိကန်မှာထိုးထားတဲ့ဗက်ဆင်းကာဗာမဖြစ်တဲ့ဘိုင်းတွေကျွန်တော်ပြောမယ်ဒါလုံခဲ့တဲ့နည်းနည်းလောက်တည်းကျွန်တော်သိတယ်ကျွန်တော်လည်းတော့မပြောဘူးအဲ့နိုင်ငံမှာဘာခေါ်လဲအဲ့လိုခေါ်လဲ biology biology ဟဲ့လား weapons အဲခုခုခေါ်လာကဲမို့ဘာကံကမို့ biology weapons လို့ပြောတယ်ဓာတုနဲ့သက်ဆိုင်တဲ့လက်နက်เนาะဟို weapons လက်နက်အဲ့ဒီယောဂပုံတွေဟိုလိုဟိုလိုပါလဲ nuclear တွေပါလဲပါ clear တွေမဟုတ်ဘူးယောဂပုံမွားလက်နက်ပိုင်ဆိုင်ထားတာ35မျိုးရှိတယ်တန်လုံးရဲ့နည်းနည်းလောက်လည်းကြောက်သေးတာ35မျိုးအခုတစ်မျိုးပဲရှိနေတယ်မှာမျိုးကပျောက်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 တော့မျိုးတုံးတော့လာနေပြီလာနေပြီမနက်ကတော့မပြောလဲကျန်းစာပါစာတန်ကတော့သခိုးကတော့ခိုးမယ်တတ်မယ်ဖြတ်ဒါပဲသူ့လူကဒါသူ့ရဲ့ကြောက်ပဲဒါပဲဖျားကမပြောလဲမင်းတို့ငါရဲ့ယေရှုကိုတည်ခြင်းမှာရှင်ပြန်ထောက်ကြောက်စီတော့ဝိညာဉ်တော်မင်းတို့ထဲမှာချိန်မှုဖို့တော့လိုတယ်အဲ့ဒါချိန်မှုရင်းနဲ့အာမခံပေးတယ်မင်းတို့ကိုတည်တတ်တယ်မင်းတို့ကိုကာယရှင်တယ်ဟာလေလုယာဒါမဲ့ဒါကြောင့်ကျွန်တော်ပြောချင်တာဒီနေ့ကျွန်တော် level တက်ရမယ်ဉာဏ်တော်လို့မရဘူးကျွန်တော်အောက်ပဲငုတ်ပြီးတော့ဟိုတမင်လေးလို့မလုံးနဲ့တမင်လေးကသိတနာစရာတမင်တွေကရေစည်းသော၆ကိုတောင်းတာတယ်တဲ့ဆာလန်ဆူကရေးတာဘာလို့ယူတမင်တွေကရေစည်းသော၆ကိုတောင်းတာသူတို့ကအရေးစီးချောင်းကိုရောက်တယ်သူတို့ရံ့ပြုံသူတို့ရဲ့လွတ်ချေတာသမီးဒီရဲ့လေးတွေကအချောင်းကိုအရန်ဆိုတောင်းတာဒါကိုကောင်းကောင်းသိတယ်ဒါဝိကဒါဝိကတော်ရဲမှာနေပြီးတော့တိရစ္ဆာန်နဲ့သူကအလုံးလုံးလေးသူတိရစ္ဆာန်ကြောင့်ကောင်းသိတယ်ပေတုလိုမဟုတ်ပေတုကငါးချောင်းကောင်းသိတယ်သူတကားတယ်ရာဒီဥရောဝါစဘလို့ပါအာသာသာသူတို့ရံ့ချွတ်တဲ့အာဒီတိုင်းပဲဒါဝိကလည်းသိတယ်ဒါကြောင့်ဒါဝိကသမီးတွေရဲ့ရည်စီးရောဒါမဲ့ပြဿနာကအဲ့သမီးကကြာတူလေးစားဘူးတမင်းရရေတော့ပြီဆိုရင်ပျော်ပြီတော့သူတော့လွတ်မြောက်ခြင်းအောင်ပျော်ပြီးတော့တာဘာမှမကြည့်ဘူးအေးအဲ့ရေထဲမှာအဲ့တမင်းကိုစားမဲ့ကောင်ဆောက်တယ်ဒါကြောင့်တမင်းတွေကရေထဲရောက်တယ်ပြတ်တက်လာတာလဲတယ်ဟိုကပြီးချောင်းအောက်မှာဆောက်တယ်ဟိုကဆွတ်ဆူဆောက်ဒီနေ့လဲကျွန်တော်ဒီတိုင်းပဲဟောငါတို့မှာမျိုးတွေငါတို့မိသားစုတွေဆိုအောက်ပဲချိန်တယ်တမင်းကအောက်ပဲချိန်တယ်ကျန်လေးစားလည်းမတူဘူးကျွန်တော်မြောက်တွေရေတောက်တာကျွန်တော်တွေ့ဘူးလေမြောက်တွေရေတောက်တာတွေ့ဘူးလားချောင်းပါကျွန်တော် discovery ကြည့်တဲ့အခါဟာမြောက်ကအကုန်မတောက်ဘူးမြောက်တွေတအုပ်ကြီးပဲလားရေတောက်တဲ့လူကတောက်တယ်အပေါ်မှာ3-5ကောင်မှာကြည့်နေတာအာနေရေကိုကြည့်နေပြီသူတို့မှာသူတို့ရဲ့ခေါင်းနဲ့လို့လည်းအတန်ရှိတယ်ဟာတော့မလို့လေကိုကိုကိုဆိုချက်ချင်းအကုန်ပြီးတော့တောက်တဲ့လူကတောက်တဲ့မြောက်ကိုလည်းကျွန်တော်ကြည့်တယ်ဘယ်တော့မှကောင်းပြီးမတောက်ဘူးတောက်ရင်းလေးဘယ်တော့မှအစာဘယ်ကုန်းမလို့မစားဘူးသူအန်ရည်ကိုသူသိတယ်ပြောချင်တယ်တမင်ကမသိဘူးတမင်ကမယုံကြည်ကြည် discovery မှာကြုံတယ်တမင်ကရောက်လာတဲ့ရေပဲကုန်းတော့ဟောဝေါ့ဆူဆောက်တော့ဒီနေ့လေကြုံလူသားရဲ့အတိုင်းပဲလောကမှာအောက်ပဲကြည့်နေတယ်အောက်ပဲကြည့်နေတယ်စာဝန်နေရင်ပြိမဲနေဒီဟာပြိမဲနေမကောင်းဘူးမိုင်းမလဲကွာဒုက္ခရောက်နေတယ်ဟုတ်ရှာရမစူးကြမအိနေဟိုဘာလဲဒီစင်အောက်ကကြည့်တယ်ယေရှုကိုတည်ခြင်းမှာရှင်ပြန်ထမ်းကောင်းစေတဲ့ဝိညာဉ်မသိဘူးအဲ့တော့တည်တတ်တဲ့အရာလာပြီဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်တက်တော်ဖြစ်စေအောင်ယုံကြည်သူ level တော့တော့မရတော့ဘူးကျွန်တော် level တက်ရအောင်ယုံကြည်သောသူ level တက်ရအောင်လာခဲ့ပါအတင်းတော်လေးကိုလာခဲ့ခဲ့တဲ့လူလာခဲ့မချမ်းမော်လားလာဆွတ်တော်မိမယ်ဟာလေလုယာဘာပြောလဲယုံကြည်သူတို့နဲ့ဖြစ်တဲ့နိမိတ်လက္ခဏာမ
ကျမ်းမာတဲ့သူဘာဖြစ်လဲလက်ကိုတင်ပြီးချမ်းသာပေးကြလို့လက်တန်းဟာလေလုယာဒါယုံကြည်သောကျွန်တော်တို့လောမယ်လို့နေဒါပေမဲ့ကျွန်တော်အဲ့ level မကောင်းဘူးဘာကျမ်းမာရေးဆရာဝန်ရှင်ပြည့်တယ်ဆုတောင်းပါဘာသွားပြီးတော့ဘုရားကျောင်းမှာသွားဆုတောင်းခဲ့တယ် No ကိုလောမယ်လို့နေဒါကြောင့်ကျွန်တော်ပြပါကြဒီ level ကြီးကျွန်တော်တက်ရမတက်ရင်လာပြီးတော့ဒီဘက်မှာလာနေပြီအဲ့တော့ဒီနေ့လည်းကျွန်တော်ပြောချင်တယ်ဆိုဒီနေ့သူပြင်ကျွန်တော်ကအဲ့ဒါပဲရောင်းအောင်စားခန်းကြီးရှစ်အငွေနှစ်ကိုသွားပြီးယေရှုခရစ်နဲ့တည်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါ့ကိုတင်လွတ်ပြီ။ကျွန်တော်ရောက်တဲ့နေရာတိုင်းလည်းပြောပါမယ်။ကျမ်းစာတော်လုံးမှာကပောက်ကျမ်းနဲ့ဗျာဒိတ်ကျမ်းတွေရှိတယ်။အကြောင်းအရာတွေအစုံရှိတယ်နော်။ဓမ္မဟောင်းရှိတယ်၊ဓမ္မသစ်ရှိတယ်၊အားလုံးသိတယ်။ဒါပေမဲ့ကျမ်းစာတော်လုံးမှာချုပ်ချုပ်ထားတဲ့အနစ်ရှိတယ်။အနစ်ရှိတယ်။အသက်အဲ့ဒါဘာမှလဲဆိုရောမအောင်စားခန်းကြီးရှစ်ပဲနေ့တိုင်းပြတ်ပါပါနေ့တိုင်းပါပါအဲ့တစ်ခါလုံးပတ်ပါနော်ဟိုတစ်ကလည်းပြောတစ်ခါလုံးဒီဒီရောမအောင်စားခန်းကြီးရှစ်တစ်ခါအောင်ပဲတခြားခန်းတွေမပတ်ဘူးဖတ်ကြည့်ခဏခဏဖတ်နော်စွတ်တော်ပြီးဖတ်ဝိညာဉ်တော်ကတင်းတယ်မှာလို့လို့ပြီးတင်းကိုဖွင့်ပြမှာဖြစ်တယ်အဲ့ကောင်နဲ့ပဲအဲ့ကောင်ကြီးပဲအဲ့ကျွန်တော်ရောက်နေတယ်ကျွန်တော်ပြောတယ်အခုလည်းဒါကျွန်တော်ခါတယ်နော်ဟိုပြောပြလိုက်ချင်တယ်ဘာပြောလဲမှာအငယ်နှစ်မှာယေရှုခရစ်နဲ့တည်၍အသက်ရှင်စေတော်မူသောအပြစ်နဲ့ဝိညာဉ်တော်၏တရားကြီးနဲ့အပြစ်တရား၏နာမ၎င်းသေခြင်းတရား၏နာမ၎င်းငါ့ကိုကယ်လွတ်ပြီ။ဒီနေ့ကျွန်တော်ကြားတဲ့တရားတွေကဝိညာဉ်တော်တရားမဟုတ်ဘူး။ဒါကြောင့်မနေ့ကလည်းဆက်ပြောတယ်။အင်တာနက်ကတရားတွေသတိထား။ဝိညာဉ်တော်တရားမဟုတ်ရင်မိတ်ဆွေအဲ့ဒါ poison ပဲ။ poison ပဲမလွတ်ဘူး။မလွတ်ဘူးမလွတ်ဘူး။ဝိညာဉ်တော်၏တရားအစစ်ဆိုရင်တော့ဘာပြောလဲအာမခံတယ်ကွာ။ဝိညာဉ်တော်ရဲ့တရားဆိုဘာဖြစ်လဲအပြစ်တရားရဲ့လက်မှာလောက်လူတိုင်းပြစ်လို့တဲ့နေ့တိုင်းမဟုတ်လားမလုပ်လားလုပ်ပါလေသူများကိုချီတော်တော်လဲအပြစ်ပဲအပြစ်ဆိုတော့ကသွားပြီးတော့ပြင်မာပြီးဟိုအရက်တော့မှဘိန်းရောက်မှဘိန်းစားမှယောက်ျားနဲ့သဖောက်ပြင်မာမဟုတ်ဘူးလုပ်တင်တာကိုမလုပ်ပါနဲ့အပြစ်အခုလူတယောက်ကိုခွင့်လို့ရမှာမခွင့်လို့ချီထားတယ်အဲ့ဒါအပြစ်ပဲလူတယောက်ကိုကူညီရမယ်မကူညီဘူးမသိအောင်ဆိုအဲ့ဒါအပြစ်ပဲဘုရားခင်ရှင်လုတ်တင်အောင်မလုတ်တာလည်းအပြစ်ပဲဟိုဟာတွေလုတ်မှအပြစ်ပေါ်ဘူးအဲ့တော့လူထဲမှာနေနေအပြစ်မရှိဘူးလားရှိပါလေကိုကသာဂယုမဆိုင်လေဒါပေမဲ့ဘာဖြစ်လဲအပြစ်တရားရဲ့လက်မှာလောက်အောင်တည်ခြင်းတရားလောက်အောင်လုတ်မယ်တဲ့ပါလေနေစဉ်ဝိညာဉ်တော်ဘုရားရဲ့ဘုရားပြောတဲ့စကားနေ့တိုင်းကြားဖို့လုပ်တယ်ဟာလေလုယာအဲ့တော့ကျွန်မတို့လည်းပြောတယ်မတည်ဘူးမိစေစိတ်သာစိတ်ချတယ်တည်ဖို့မစင်သာဘူးဒီနေ့ကျွန်တော်များအသိတော်တွေမှာတည်မဲ့ကြောင့်တရားဟောတယ်ပြီးတော့အလုံးဝေကောက်တယ်ဟာဟာဗျာဘမိုင်းမှာဒုက္ခရောက်လို့သူများနိုင်ငံသားလာနေပါလေဒီမှာတင်မဲ့တရားဟောပြီးတင်ဖို့အတွက်ကိုကြိုတင်ပြင်ဆင်ဖို့အလုံးဝဣတိထားတယ်ဒီလိုက်ကြည့်လိုက်ရင်တော့ဟာ good job ပဲအရင်ကောင်းတာပဲ no way ဒါဘုရားမလုပ်ခိုင်းပါဘူးဘုရားမလုပ်ခိုင်းပါဘူးဘုရားရဲ့လုပ်ွက်တော့တယောက်ချုံမနေရဘူးယေရှုတစ်တဲ့ပုံမှာလာလို့ပြီးတယ်ဘာလို့ပြရလဲကျွန်တော်တို့တင်ကြီးတော့တရားမယ်ဘုရားတင်ပေးပြီတင်ပေးပြီပြီလားရှင်ပေးပြီပြီမပါဘူးလားဟာပါလာဘောဖျားဆိုပါလေကျွန်တော်မင်းဖျားဆိုပါကျွန်တော်မြင်တဲ့ question တော့ဖျားဆိုပါဘယ်လိုပုံပုံပြောလဲဖျားနေအများကြီးပဲလေဗုဒ္ဓပါလေဖျားရှိတယ်ကျွန်တော်တကယ်ကြီးနေအများကြီးရှိတယ်ဘာသာပေါင်းတော့သူတို့လည်းသူတို့မှဖျားရှိတယ်ဟာမလည်းမှပဲဒါဆိုရင်ဖျားဆိုဘယ်လိုပုံပုံပြောလဲအဲကျွန်တော် question တော့ရိုးရိုးလေးပဲအဖျားတစ်ခုလေဖျားဆိုအလုံးစုံကိုကယ်တင်တော့အရှင်ဖျားမယ် hallelujah ခင်ဗျာကိုယ့်ကိုစူးစမ်းယူကိုယ့်အဲ့ဒါဖျားမယ်သာရှိရှိနေပဲဖယားစွာဒါမပြောမဆိုအများကြီးရှိမှာတကုတ်ကူဒါပေမဲ့အဲ့လိုကြီးဟောကူချုပ်လိုက်ဖယားစွာကဲကူကဲနေရှိဖြစ်ရအဲ့ဒါအဲ့ဒါဖယားအဲ့လိုကျွန်တော်တို့ဖယားမကဲဘူးလားကဲပြီးပြီနေတိုင်းကဲနေတာပြောပြီးတော့ဘာပြောလဲဘာကလေးတော်ဝိညာဉ်တော်ရဲ့တရားဒီနေ့ဝိညာဉ်တော်ရဲ့တရားမှမကြားတာဟိုတရားဟောဆရာတရားမကြားတော့ဘာလို့ရခွန်အားမရခွန်အားဆိုဘာလဲဒီဖုန်းကဘက်ထရီထိုးတော့လည်းတူဘာကြီးထိုးရတဲ့ channel ဖုန်းလေးအမလေး100တဲ့စိတ်နေရမယုံဖြုတ်ကြည့်လိုက်မြမတော့နေအဲ့တိုင်းပဲဒါနိုင်နေတိုင်းဖြစ်သွားတာတက်မလာဘူးကြာပါထိုးရတဲ့ channel ပဲစိတ်နေတာဒါကြောင့်မလို့ကျွန်တော်ပြောတယ်ဒီနေ့မနေ့ကလည်းဆက်ပြောပြတယ်ဒီမှာနှုတ်ပါတော့ရုံးကခုနကမပြောလဲဆိုငွေ38ပါငါ့ကိုယုံကြည်တော်သူတို့ဒီတဲ့အသက်ရင်ထွက်ရဆိုင်ရင်ဖြစ်လိမ့်မယ်ဒါကြောင့်ကျွန်တော်ကဒီနေ့ level တက်ရအောင်အသက်ရပြန်
စီးထွက်လို့ပဲချိန်ဖြစ်နေပြီခွန်အားရောလဲချိန်မဟုတ်ဘူးအခုကတော်ရင်အညာကျေးဇူးတင်နေတာဟာကို့အမေတော်ကြီးကဟိုကိုမြီးကိုမွေးကိုမြီးတော်ရှိတယ်ဟိုတရားဟောဆရာလည်းတော်တော်ဆက်ပြောတော်ရင်တရားဟောချက်ကိုအင်တာနက်မှာလည်းအန်တီနားထောင်တာအရာခွန်အားရတယ်ဩအန်တီအန်တီခရီးရံဖြစ်တာမယုံကြည်သူဖြစ်တာဘယ်လောက်ကြာမလဲဒါအန်တီတက္ကသိုလ်60နဲ့80နဲ့80လောက်ရောက်နေပြီ။သူ့မြင်းလောက်ရှိတဲ့တရားဟောတာနားတော်ကြီးခွန်အားယူရတယ်။ဟာကျွန်တော်တော်စိတ်ပြတ်သွားတယ်။ကျွန်တော်ကမသာသနာပါ။အဲ့ဒီဘယ်ဘယ်ရောက်နေတော့တက်နေတာလဲ။အသက်68နှစ်ရောက်သွားပြီ။အခုလူကြီးခွန်အားယူလို့အသက်ရေထွေးရဆိုင်ရည်ကပြည့်ရတော့မှအန်ဒီအန်ဒီညွေရ။ဟာလေလုယာ။ဝိညာဉ်ရေးစမြင်နိုင်ပါစေ။ဟုတ်လား။ယုံကြည်သူဖြစ်နေတာကြပါပြီ။အခုနဲ့ဒီကိုကြီးတော့ကိုခွန်အားယူနေတယ်။ဟာခါမ။မတက်တော့ဘူး။ကျွန်တော်ဒါကြောင့်ဘဝကြီးမှာလူကြီးလည်းမတိုးလား။ယုံကြည်သူမတိုးဘူး။ဒီလိုဖြစ်ရင်ငါတို့မှာပြည့်ရှိတယ်။ဒါကြောင့်ကျွန်တော်ကဘာလို့ကျွန်တော်ပေးစမ်းနေတာ။ကျွန်တော်ကျိုးအတကုံကျော်ရုပ်တိုင်ပြန်တော့လိုက်။ဖယားလာဖို့ကျွန်တော်တော့တော်လေဘောလေဖယားမရရင်တော့မစင်ကုန်းလာပါပဲမပြောနဲ့ကျွန်တော်လည်းကောင်းတဲ့ကောင်းထဲမှာမပါဘူးတစ်စက်မှမကောင်းကျန်းစာမှာလည်းပြောပြသားတောင်းတော့စုံကြောင်းများမရှိဘူးဟိုလိုမကောင်းဒီလိုမကောင်းပြောနေတယ်အတော်လုံးမကောင်းကောင်းသောသူဟာယေရှုခရစ်တော်ဘုရားမှာပဲဖြစ်တယ်အဲ့ဖယားကိုရရင်ဒီကောင်းလာနေပြီဟာလေလုယာဒါပဲကျွန်တော်ဒါပဲမကောင်းတဲ့ကိုကျွန်တော်ထိဆုံးอ่ะဒီနေ့ကျွန်တော်ကောင်းတော့မဟုတ်ခရစ်တော်ကောင်းနေတာအာမင်ဒါပေမဲ့အဲ့ကောင်ခရစ်တော်ထွက်သွားရင်ကျွန်တော်သွားပြီကျွန်တော်ရဲ့ဒီမှာလက်ကိုပြတ်ပေါ်လာဒါကြောင့်အမြဲတမ်းဘုရားနဲ့ဒီနေ့အသက်ရှင်ဒါကြောင့်ကျွန်တော်ပြောချင်တာဒီနေ့ကျွန်တော်လည်းမတက်အောင်ဟိုရင်မှာတင်ချင်းလာနေပြီအခုတင်ဖို့လူတွေကောက်တာဒုက္ခရှင်မဲကြောင့်မဟုတ်လေရှင်မဲလားမရှိဘူးလားဒီတမန်တော်ရဲ့မှာတမန်ကျမ်းစာမှာလွတ်ရလားမရှိဘူးလားရှိပါလေအဲ့ဒါကြောင့်ကျွန်တော်ပြောတာစာသားရတယ်လို့အသက်ရတယ်မပွားလေစာသားရတယ်ကစာသားရတယ်လို့မပြောရဘူးအသက်ကြောင့်မပြောရဘူးအခုကျွန်တော်ပြန်ထောက်ပြောကြတာမရှိမဟုတ်ဘူးယုံကြည်သောသူတွေအကျမ်းသာလာတဲ့တိုင်းအသက်ရထွေဆိုင်တယ်။အော်ဟုတ်ပြီဒါကဘုနာဝါဘာလဲရောင်းအခွင့်ကိုထိုးပြီ။ဘုနာကဘာလဲဘာလဲဟိုရောင်းအောင်စားခန်းကြီးရှင်ငင်နေမှာဆက်တော့ပြန်သွားမယ်။ယေရှုခရစ်နဲ့ကြည်ပြီးဝိညာဉ်တော်ဤတရားသည်ဘာဖြစ်အပြစ်တရားလက်မှာတော့တေးခြင်းတရားလက်မှာတော့ပြောတယ်။တေးခြင်းတရားနေလေးလာနီးနီးလေးမှာကျွန်တော်မသိဘုရားကြွယ်ထားပြီလား။ဒါကြောင့်မလို့ကျွန်တော်ကဒီနေ့ကျွန်တော်ဒီနေ့အဲ့ကနေလွတ်မြောက်ဖို့လုပ်နေအခုခရီးရတွေကတေဖို့ပဲစဉ်းစားတာမစိုးတော့လာသေးတယ်အဲဟိုတေစာမင်းစာလေးရှာတော့ဟောသူကလာတဲ့အတေစာမင်းစာရှာသူကတေဖို့ချုပ်ပြင်းတာပြန်လေယေရှုကကျွန်တော်တို့ရှင်ဖို့အတွက်ယေရှုကအကုန်လုံးပေးပြီးသားပါဟာလေလုယာယုံကြည်သူကဘာလို့ယုံတာလဲဒါကြောင့်ယုံကြည်ခြင်းပြန်ဆက်စစ်ဟိုကေတင်ကအခုကျွန်တော်ပုံပါပြီးသားတော်များကေတင်ချင်းတော်လေးပဲချုပ်ဒါကြောင့်မလို့ဗမာနိုင်ငံမှာဖယောင်းခင်ဂေါစပါဖူဂေါစပါမရောက်ဘူးသူက50ကိုဂေါစပါပဲဖြစ်တယ်။ဟန်ဒရက်ဂေါစပါမဟုတ်ဘူး။သူကဲနေခြင်းပဲရတယ်။ကျွန်တော်ဘာမှမရအဲ့ကဲနေခြင်းကဒုက္ခတွေနဲ့အလုံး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 လောကမှာဒုက္ခတွေကံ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 ပြီးရင်မှအဲ့ခရစ်တော်နဲ့အိပ်ပျော်ပြီးအဲ့မှာသင်းအောင်ဆရာနဲ့အတင်းပြင်းလာဟိုမြေခဲလေးကမြေမို့ကလာမြေမို့ကိုသွားအတင်းလာအေးအခုတော့အိမ်တော်ပြန်။ဗမာလေးအလေးဗမာလေးဟောဘာမမရဘူးပြီးရင်တော့ဒါလည်းတောင်းငင်ပို့လိုက်တာ Come on No မင်းစကျွန်တော်ပြောမယ်ဘုရားကကျွန်တော်တို့ကိုယေရှုကတည်ဖို့အတွက်လည်းသူတည်ပေးပြီကျွန်တော်ခံရမယ့်ပြည့်ဝကျွေးအားလုံးသူရှင်းပေးပြီဒါလည်းတော့ကျွန်တော်တို့ဆက်ပြီးအသက်ရှင်ရမယ့်အရာတွေသူကိုယ်တိုင်ဆက်ပြီးရှင်းပေးနေတယ် Hallelujah အခုပြီးရင်သူကိုယ်တိုင်လာပြီးကျွန်တော်တို့ကိုကယ်တင်အောင်မှာဖြစ်တယ် Hallelujah Amen အခုပြောချင်လာတော့မယ်ကဲဘယ်စစ်တပါမလားပါမယ်ဆိုရင်တင်ရတဲ့မှာတင်ရရဲ့စစ်ချမှုလုပ်ခြင်းချင်းငါဟာရွှေချမှာတကယ်ပါမယ်ဆိုရင်ခဏတင်ရမသွားကြလို့လို့လားမလို့လေမလို့လေဒါပဲဆိုလို့ဟဲ့ဆရာကြီးလေခြေချုံလက်ချုံပါဟောအရင်ကမှခြေချုံလက်ချုံကပါနေမြတ်မယုံလည်းမယုံနဲ့ယုံရင်အပြတ်ယုံဟုတ်တယ်ကျုပ်ဘာမှမပြီးသားတွေကယုံလိုက်ခုံလိုက်ဟိုဒီခရိယန်ဆရာနဲ့တွေ့လဲဆုတောင်းခံလိုက်ဘုရားပြောကဆရာနဲ့တွေ့ရင်ဗေဒီလေးမေးလိုက်။ဩဒုက္ခပဲအဲ့ဒါခရိယံ။လုံးလုံးတော့လို့မရဘူး။ယုံမှာဘာဖြစ်လို့လဲ။
ဘုရားသခင်ကျွန်တော်ကိုဂတိတော်ပေးထားပြီ။ဒီတော့ဒီနေ့ကျွန်တော်ပြောချင်တယ်ဆိုဒီနေ့အသက်ရှင်သောဝိညာဉ်တော်ရဲ့တရားကိုအယောက်စက်နေ့စဉ်ခံယူဖို့လိုတယ်။ဟာလေလုယာ။အဝိညာဉ်တော်ရဲ့တရားတော်တရားဟောဆရာရဲ့တရားမဟုတ်ယူကျွမှာမရှာနဲ့မရှိဘူး။ဝိညာဉ်တော်ရဲ့တရားဆိုတာမိတ်ဆွေသင်ရှိတဲ့နေရာမှာဝိညာဉ်တော်ဘုရားကိုသင်ခေါ်ပါ။အာမင်။သင်ခေါ်ပါ။အဲ့နဝိညာဉ်ဘုရားသင်အိတ်နေချိန်မှာသူမအိတ်ဘူး။သင်ကောင်းလို့နေမယ်သင်ဖုန်းလေးပြောပြီးမှတူမတူဖုန်းမပြောဘူးသူတင့်ပြီးမှရှိသင်ကိုဝယ်ကားပေးနေတာဟာလေလုယာဒါကြောင့်မလို့ဒီဘုရားကိုခေါ်ပါငါ့ကိုခေါ်လို့ဆိုအဲ့တော့ပြောနေတာဒီနေ့လူကလူတရားပဲနားထောင်ချင်တယ်လူတွေတရားကနားလေးကိုသာဒါကြောင့်မလို့ခရိယန်တော်များကြားတတ်တဲ့နားမရှိဘူးရားတတ်တဲ့နားမရှိဘူးဒါကြောင့်လူတွေဒုက္ခရောက်တာကျန်တော့မပြောပြသားနေ့တည်လေးနေ့တည်နေ့လေးမှဖတ်ချလိုက်များပြားသောဆောင်းလောင်းကိုလိုက်မယ်ရရတော်ရှိတယ်။ဟုတ်ပါသွားကြပါဒါကြောင့်ဒီနေ့ပြင်ဆင်ပါမယ်ဆိုရင်ဒီနေ့ကျွန်တော်တို့လဲရမယ်နန်းကတလမ်းပဲရှိတယ်။တန်ရှင်သောဝိညာဉ်တော်ဘုရားကိုယ်တိုင်ကျွန်တော်တို့ကိုစကားပြောခြင်းတယ်။မိတ်ဆွေတင့်ကိုဘုရားသခင်တရားဟောဟိုကျမ်းစကားလည်းပြောတရားဟောခြင်းတယ်။ဘုရားကိုယ်တိုင်တင့်ကိုစကားပြောခြင်းတယ်။ဘုရားစကားကိုသင်ကြားရင်နှုတ်ကတော်ဘာပြောလဲဆိုရှင်ရောအခုဝင်ခန်းကြီး၈အငယ်၅၁မှာဒီလိုပြောတယ်နော်မနေ့ကလည်းကျွန်တော်ဒီနောက်ကတော့လည်းပြောတယ်ပြန်ပြောပေးမယ်ဒီနေ့မှရောက်လာတဲ့သူတွေရှိတယ်နော်ဆိုယောဟန်58 58မှာပြောလဲယောဟန်8 58မှာဘုရားသခင်ရဲ့စကားအမှတ်ကောင်းတယ်နော်ဒါကြောင့်မလို့ဒီနေ့ကျွန်တော်အသက်ရှင်ဆုံးလို့ဘုရားတကယ်သက်တာမရောက်ဘူယောဟန်8ငယ်51မှာယောဟန်8ငယ်51မှာပြောလဲဆိုငါစကားကိုနားထောင်တော်သူသည်တဲ့เนาะငါစကားကိုနားထောင်တော်သူသည်သေခြင်းနဲ့အစင်မပြတ်ကင်းလို့နေပြီဟုမိတ်တော်မူတယ်ဟာလေလုယာဘယ်သူကပြောလဲငါမကန်ဆိုဒီကားဆိုပါတယ်ရှင်ဟုတ်ပြီเนาะငါမကန်ဆိုဒီကားတဲ့ငါစကားကိုနားထောင်တော်သူသည်သေးခြင်းနဲ့အစင်မပြတ်ကင်းလို့လည်းမြို့မိတ်တော်မူတယ်။ယောဟန်8အငယ်51တစ်ချက်လောက်ထုံးပြပါအောင်။ကျွန်တော်အလုံးစုံသူကဖတ်ရအောင်နော်။ယောဟန်ရှင်ယောဟန်ခရစ်ခန်းကြီး8အငယ်51ဒီနေ့ဒီတော့ဒီနောက်ဘက်လုံးလေးတစ်ခုပေးခြင်းတယ်နော်။ဒါလေးကိုပြန်ဆင်ခြင်းပါအသက်တော်ပြင်ဆင်ပါ။ဘာလို့ကျွန်တော်တို့ဒီနေ့အရန်ရည်ကြည့်တယ်နော်။မောရင်စာရမကျွန်တော်တို့ကိုခိုးမယ်တတ်မယ်ဖြည့်ဆည်းမယ်ပါခိုးလေကျွန်တော်အချိန်ကြီးကျွန်တော်ငွေကြီးလေးခိုးနေပြီအများကြီးပဲခိုးယူတာအကြောင်းမျိုးနဲ့ပေါ့နော်သူကခေါင်းစင်နေရတော့ရလာတော့ဟိုမှာတာရင်နာရင်တွဲဟလာပါရင်တွဲညာရင်တွဲနဲ့ခိုးယူသွားတယ်ကျွန်တော်တို့ရဲ့ချွေးနေစားစားရခိုးယူနေတယ်ပြီးတော့ဘာဖြစ်လဲတတ်မယ်ခိုးမယ်တတ်ပြီးဖြတ်စီးမယ်နော်ယောဟန်8 50တက်မှာပြောလဲကျွန်တော်အားလုံးဖတ်ရအောင်နော် ready 1 2 3ငါမန်ကဆိုဒီကငါစကားကိုနားထောင်တော့သူသည်ဖေခြင်းနဲ့အစင်မပြတ်ကင်းလို့နေမည်ဟုမိန်တော်မူ၏နောက်တစ်ခေါက်ဖတ်ရအောင်ငါမကန်ဆိုဒီကငါစကားကိုနားထောင်တော့သူသည်ဖေခြင်းနဲ့အစင်မပြတ်ကင်းလို့နေမည်ဟုမိန်တော်မူ၏ကြားတော်နှုတ်ဘတော်ယောဆိုင်းတရာမှာအသက်ဖြစ်ပါစေအာမင်ဘုသူစကားတန်လေဖယားကဝိညာဉ်တော်ရဲ့စကားတော်ကိုလေ့ချောင်းပါမယ်တရားကတော့ယောမရှိအငယ်နဲ့မှာပါတော့လေယေရှုခရစ်နဲ့တည်၍ဝိညာဉ်တော်ဤဘာဖြစ်လဲတရားဒီဘာဖြစ်လဲကျွန်တော်တို့အပြစ်တရားဤနဲ့မှလည်းဟောအာတည်ခြင်းတရားဤနဲ့မှလည်းဘာဖြစ်လဲကျွန်တော်တို့ကိုကယ်လွတ်ပြီဟုတ်ပြီနော်ချက်ချင်းအောင်ယေရှုခရစ်နဲ့တည်၍အသက်ရှင်စေသောခရစ်တော်ဟို sorry ဝိညာဉ်တော်ဤတရားဒီအပြစ်တရားဤနဲ့မှလည်းဟောတည်ခြင်းတရားဤနဲ့ဟောလက်မှလည်းဟောမာလို့လွတ်လွတ်ပြီကယ်လွတ်ပြီဒါကြောင့်မိတ်ဆွေဒီနေ့ကျွန်တော်တို့ယုံကြည်သူဆိုတာတကယ်စစ်မှန်တဲ့ယုံကြည်သူယုံကြည်တော်သူဆိုတာကျွန်တော်တို့အသက်တာကတော့လုံးဝတတ်သိဖြစ်နေတယ်။ဒီနေ့ဒီခေတ်ကာလဘုရားသခင်အရင်တတ်သိထုတ်ချက်။ဒါပေမဲ့ကျွန်တော်ယုံကြည်သူလည်းအဲ့ level မသွားဘူး။ခုနပြောလို့ပေါ့နော်။ဟိုဆိုပါလေတမင်လေးလိုပဲကျွန်တော်တို့ကအောက်ပဲကြီးပြီးတော့သွားနေခါမှာကျွန်တော်အများကြီးခိုးယူခံ။ဒါကြောင့်ဒီနေ့ကျွန်တော်ပြန်ပြီး remind လုပ်ချင်တယ်။ရောက်စေကျွန်တော်တော့ပြင်ဆင်အောင်။ဘုသူ့အတန်ချမလို့လဲ။ယေရှုခရစ်တော်ဘုရားရဲ့အတန်ကိုချမလို့လေ။တနည်းအားဖြင့်နာဝိညာဉ်ဘုရားရဲ့အတံကိုကြားဖို့လိုတယ်။တိုက်ရိုက်ကြားဖို့လိုတယ်။အဲတော့နည်းနည်းတိုင်းမှာဖြစ်လေမျက်စိနှလုံးပွင့်တာကျွန်တော်ဆိုမျက်စိနှလုံးပွင့်တာလေမ
ဘာမှမလုပ်ဘူးအိမ်သာလည်းမတော်သွားလည်းမတိုက်ဘူးအရင်ဆုံးအရာမှာဝိညာဉ်တော်ဘုရားနဲ့အရင်ဆုံးဝိသရာဖွင့်လေမိစေအဲ့ဒါလည်းယူချင်ပါတဲ့တဲ့တာအမဒမဒီချင်းရေးကြည့်တဲ့ချင်းဖြစ်တယ်။ဒါရှင်သောဝိညာဉ်တော်ရဲ့အတန်ကိုတရားမှုလို့လေ။ဘုရားကဂရိပေးရင်တော့ငါစကားတန်ကိုနားထောင်တော့သူဘာဖြစ်လဲ။ဖေခြင်းနဲ့အစင်မပြတ်ကင်းလို့တယ်ကင်းလို့တယ်အဲ့ဒါဘုရားပြောတဲ့စကားကျွန်တော်ပြောတဲ့စကားကိုဘာမှသိနေတာကြောင့်ရှိဘူးကျွန်တော်တို့။ဒါကြောင့်ကျွန်တော်ပြောပြကျွန်တော်တို့ကအရှင်သာသာဘုရားကိုသိစေခြင်းနဲ့ကျွန်တော်တို့ကချီးဆောင်ခြင်းနဲ့ကောင်းမှုကိုတက်သွားမယ်သူဖြစ်တယ်။ဟာလေလုယ။ဟာလေလုယ။ဒါပေမဲ့ဒီဘုရားတန်ကြောင့်လို့လေတော့တည်းရဲ့တရားဟောဆရာတန်နဲ့မတော်နဲ့ကျွန်တော်တခါတည်းတတိပိတရားဟောဆရာတကံတက်သွားရင်ခင်ဗျသိမှာတကယ်ပြောတာဘာလို့အခုသင်ညာအများကြီးနဲ့ကျွန်တော်ကမျိုးလေးမှလည်းညာကြီးကျွန်တော်တစ်မျိုးလုံးကခရိယာနေပဲယုံကြည်သူတွေပဲသင်နေတာပဲဘာလို့သူတို့ဖယားတန်တယ်မတော်ဖယားတန်လည်းမသိဘူးဒါခြေစလို့ကျွန်တော်ကအမျိုးလေးမှကျွန်တော်ကဖယားရဲ့တကယ်ကေတင်ကြီးအစ်စ်ဖယားရဲ့ခြေစုပ်ပြုခြင်းအစ်စ်ကိုကျွန်တော်ခံစားဖယားဘူးဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်ခြေစုပ်မျိုးရောက်စီတယ်ဒီနေ့ဒုက္ခတွေရတယ်ပြပြနေတာရည်တာရည်တိုးလာပါပြီလာနေပါပြီဒီတမ်းမောင်းဆိုတယ်ဒီလိုပြောလို့ကျွန်တော် negative ပြောတာမဟုတ်ဘူးပြင်ဆင်မှုတွေဖြစ်တယ်ဒါကြောင့်မို့ဘုရားကဘာပြောလဲယေရှုခရစ်တည်ပြီเนาะဝိညာဉ်တော်ရဲ့တရားကအပြစ်တရားရဲ့လက်မှာ၎င်းပေခြင်းတရားရဲ့လက်မှာ၎င်းလွတ်မယ်အဲ့တော့ဘသူမှတည်ဖို့လို့လဲယေရှုခရစ်၌တည်ပြီတေချောသက်တာမျိုးပြန်ပြင်ဆင်ဖို့လို့လဲကျွန်တော်နေ့စဉ်သက်ရှင်တာခရစ်တော်၌တည်လာကျွန်တော်ပြီးခဲ့တဲ့ Father Day မှာတော့ကျွန်တော်မရောက်ရူတာကျွန်တော်ဝင်ရတယ်တော့သူပြင်အိမ်အောင်တည်းဖြာခဲ့တယ်ယောက်ျားလေးအာသူကချမ်းသာမှာတော့ဖြာခဲ့လို့ပြောချမ်းသာမှာတော့ယောက်ျားလို့ပြောတယ်เนาะအရန်ရေးချင်းတယ်အာတစ်ကောခန်းကြီး7ငယ်တော့မှာပါယောက်ျားရဲ့ဥကောင်းပါတဲ့ခရစ်တော်ဖြစ်တယ်ဟောပြီနော်ပြန်ပြောမယ်နော်ယောက်ျားရဲ့ဥကောင်းဘယ်လိုလဲ position အရန်ရေးချင်းတယ် position လွဲလို့မရဘူးဒီနေ့ position နဲ့လွဲကုန်မရဘူးဘုရားကကဘာဝသူပန်းစင်းတာလူကသူပန်းစင်းတာသူ့ရဲ့အကြံစီအလိုလိုနဲ့သူ့ position နဲ့သူထားတာယောက်ျားကြီးကောင်းကဘယ်သူလဲအော်ဒီမထုံးသေး sorry ယောက်ျားကြီးကောင်းကဘယ်လဲခရစ်တော်ဖြစ်တယ်ဟုတ်ပြီမိန်းမကြီးကောင်းကဘယ်သူလဲမိန်းမကြီးကောင်းကယောက်ျားခရစ်တော်ကြီးကောင်းကဘယ်သူလဲအေးဒီမှာတော့ခါနဲ့ဖတ်ရအောင်ဟုတ်ပြီတကောခန်းကြီး7ငယ်တော့Okay, ready? 1, 2, go. Yaujai gonga, krito piti go lagao. Meimai gonga, yaujai piti go lagao. Kritoi gonga, payadaki piti go lagao. Teno tima se jinga, ma alushi. Hallelujah. Hallelujah. Yau yaujai miya, chao chono tiri pime. Tini yaujai gonga, alo mo bulo. Yaujai gonga, pasa mo bulo. Yaujai gonga, bule. Hey, era ino ma te yeji. အသိတော်ကသိရင်ကြည့်တယ်။တိုင်းနိုင်ငံမှာသိရင်ကြည့်တယ်။အဲ့ဒါလေလွဲလို့ကတော့သွားပြီ။အာမင်ပါပဲ။ဒါမင်္ဂလာရှိတယ်။အာမင်ပါရှိတယ်။ဟုတ်ပြီနော်။ဒါကြောင့်ဒါလေးနေပြန်ရမိုင်းလို့ရှိတယ်။ဘယ်သူမှတည်နေလဲ။အမျိုးသားများ။အေးခရစ်တော်မှာတည်ဖို့လိုတယ်။ဒါကြောင့်လို့ခုနကရောမရှိငင်းနေမှာမပြောလဲ။ခရစ်တော်၌တည်၍ဝိညာဉ်တော်ဤတရားသည်တဲ့။အပြစ်တရားဤနဲ့မှ၎င်းသိရင်ကြည့်တာနဲ့မှ၎င်းလွတ်တယ်။ခရစ်တော်နဲ့တည်ဖို့လိုတယ်။ဒီနေ့လူတော်များခရစ်တော်နဲ့မတည်ဘူး။လူမျိုးမှတည်တယ်။ဂိုင်းကနာမှတည်တယ်။အသင်းမှတည်တယ်။အာဘာဒီတည်မှမတည်တာလည်းအများကြီးပဲ။ဒါကြောင့်ကျွန်တော်ဗမာပြည်သားတွေတော့အသင်းကွဲတာဗမာပြည်သားပဲ။ကဘာမှာစုပင်ကျွန်တော်မြန်မာနိုင်ငံစုရတယ်။ဘာစုလဲဆိုကွဲပြားခြားနာခြင်းစုတကယ်ပြောတာဘာလို့ခရစ်တော်မှမတည်ဘူးလဲ။ခရစ်တော်မှတည်ရှိလိုက်မယ်ဆိုရင်ခရစ်တော်ဆိုဘာလို့လဲ။မြတ်တာရှင်တပူရှင်ဖြစ်တယ်။ဟာလေလုယာ။ခရစ်တော်ရဲ့ဘုံဘောမြတ်တာရှင်။ခင်ဗျာခရစ်တော်ကတည်တော့တော့သူ့မြတ်တာကြီးကစီထွက်နေတာ။ဟာလေလုယာ